น้องอ่ะชีจีเอ็มพายอ่ะชีจีน้องแกมาเตรียมลำ real estate banking ใน real estate dayHi ทุกท่านโอเคตอนนี้นะ my friend อันนี้จะเล่นจุดสุดท้ายไปเลย cash ที่เนี่ยซาบะมา coffee ตั้งอยู่เนี่ยจะซื้อซาบีแต่เรา coffee ใจเนี่ยอันนี้ชื่อกระบะบอกมาถ้าเราซาบะก็มาลุยงานใจจะลุยแต่ใจชีบีออกมาซาบะสายบ่าวคู่ส่วนกระบะแล้วนั่นมาต้องตั้งจอบขึ้นในทาวีออกมาไอ้ยังก็เอาเนี่ย business จีดคู่พี่นี่เลยแต่เราดี business จีอ่ะซาบะสูเลย brand คู่กาแฟเวล่ะถ้ามาบอกดีนักกว่ามาบาริชินอะไรซาบะก็บดูว่าทางเนี่ยอะไรตัวบลูดีซาบะอะไรแต่เราต้องเอาเนี่ยเนี่ยซีบัวอีตะคุกเข็ดตัวบลูเนี่ยเราขึ้นอะไรสุดแล้วแคชไอ้ยังใส่หัวจาวอะไรขาดอยู่แคชเลยได้เลยเด็ดเชิงมาว้าสุดพิจารณาเนาะซาบะสุดละเกินนั้นเนาะเป็นเลยดีนี้มาเหนียวนี่เลยยี่เก๋เจ้ายี่เก๋เจ้าสาวจีจีเต็มละตัวไทยไปนี่เลยกาแฟสุดละลงว่าไทยไปนี่เลยซาบะก็เหมือนนี่อะส่วนใหญ่กาแฟเวลสามจ้าอะไรไทยมาอนาคตมาลงว่าจีมาเนี่ย business จีจีบ่เนาะดิเป็นเลยเพียงบ่มาว่าอีเก้เจ้าสาวเนี่ยปอลมย้อนเนี่ยส่วนดาลงว่า ice tip เลยเว้ยดิอีเก้เราเนี่ยไถ่ไปเลยเว้ยอ้าวมาต้งไล่จีชิไอ้เกษาของกัตลีนาเนี่ยตะเงินจนโกบคูตุดาဖြစ်ป่วยบ่เนาะပြီးတော့စီးပွားရေးလုပ်ငန်းလည်းဖြစ်တဲ့ခါကျတော့သင်္ကန်းစာရစာကြီးလည်းအများကြီးပါတယ်တော့စိတ်ဝင်စားဆိုရင်ဆက်ပြီးတော့နားထောင်ပေးเนาะကဲ Starbucks အကြောင်းလေးကိုပြောရအောင်ဒီ cashless ထဲမှာ깟ထားတဲ့ Starbucks ဘူးလေးပေါ့နော်ဒီ Starbucks ကို1940ခုနှစ်မှာစပြီးတော့မှပြောမစို့တီထောင်ခဲ့တာပေါ့နော်စပြီးတီထောင်ခဲ့တဲ့လူနာမည်ကကြောက်တော့ Gordon Burger လို့ခေါ်တယ်သူက US နိုင်ငံကပေါ့နော်တရက်မှာသူက Italy ကိုခရီးထွက်တယ်ခရီးထွက်တဲ့အချိန်မှာ Italy မှာ coffee ကောင်းကောင်းတစ်ခုကိုသူ cappuccino တစ်ခုကိုသူမာတောက်လိုက်တယ်ပေါ့နော်အဲ့အချိန်မှာသူကဟဲပေါ့ဒီ cappuccino လေးရပေါ့တောက်လို့ကောင်းလိုက်တာပေါ့ငါတို့ US မှာတောက်နေကြဟန်နေမသူအရာလေးထူးကြတယ်အနံ့လေးလေးထူးကြပေါ့ဒီ coffee san လေးမှာတောက်နေရတာကွာအရန်ကမှပြောမယ်ဆိုရင်အတွေ့အကြုံအစ်စ်တစ်ခုလိုမျိုးပေါ့နော်အရန်ကမှ luxury ဖြစ်တဲ့ခံစားမှုလေးရရပေါ့နော်အခါကျတော့သူအရန်တဘောကြပါပြီးတော့မှသူ US ကိုပြန်လာတဲ့အချိန်မှာသူတငယ်ချင်းတို့ပြောပြတယ်သူတငယ်ချင်းတို့နောက်ထပ်နှစ်ယောက်ကလည်းအေးဟုတ်လားပေါ့ငါတို့အတူတူ coffee တွေအမျိုးအစင်းမြင့်တဲ့ coffee တွေရောင်းရအောင်ပေါ့အဲ့လို quality ကောင်းအနံ့ကောင်းတဲ့လူတွေအဲ့လိုမျိုးရောင်းရအောင်ဆိုတော့သူတို့ကပထမအဦးဆုံး USD Seattle Seaside လို့ခေါ်တယ် Seattle ကဒီပင်လယ်ကမ်းခြေနားလေးမှာသူတို့စတော့ဗာလဲ site တခုဖွင့်လိုက်တယ်ပေါ့နော်ဖွင့်လိုက်တဲ့အချိန်မှာအဲ့ site မှာသူတို့အဓိကရောင်းတာကတော့ဒီ coffee beans ပေါ့နော် coffee ဈေးတွေပေါ့နော်အကောင်စားအဲ့လိုတင်မှာသူတို့ကြိတ်ပြီးတာ coffee တွေလည်းပါမယ်မကြိတ်ရတဲ့ coffee ဈေးလည်းပါမယ်အဲ့လိုမျိုးအမျိုးစုံပေါ့နော် coffee မျိုးစုံအနံ့ရတာမျိုးစုံအဲ့လိုမျိုး packaging လေးနဲ့ထုတ်ပြီး product ရောင်းတယ်လို့မျိုးပေါ့နော်ပစ္စည်းရောင်းတယ်လို့မျိုးသူတို့ကretail လက်လီရောင်းနေပေါ့နော်အဲ့လိုရောင်းတဲ့အချိန်မှာအဲ့လိုဒီ coffee account ကိုတောက်ချင်တဲ့ဒီ US ကလူတွေကအဲ့တုန်းကဆိုရင် US နိုင်ငံမှာ coffee တွေကများတော့အဖြစ်က instant coffee တွေများ ready made တွေအဖြစ်ပေါ့ပေါ့ပဲပဲတွေပေါ့နော်ဒါမှမဟုတ်လဲစားတောက်ဆိုင်ကနေဟေးတည်မလားဟို coffee တွေပေါ့နော် Nescafe တို့လိုမျိုးကွာအဲ့လိုမျိုးတွေပဲအဲ့လိုမျိုး ready made Nescafe တွေပေါ့နော်အဲ့လိုမျိုးတွေပဲတောက်ကြတဲ့အခါကျတော့တကယ် coffee အစစ်ပေါ့နော်ကောင်းကောင်းမွန်မွန်လေးကိုအဲ့လိုပင်သွင်းပြီးတော့မှကောင်းကောင်းမွန်မွန်လေးလုပ်ထားတဲ့ coffee လေးကျတော့သူကစိတ်ဝင်စားပြီးတော့မှလာတောက်ကြတောက်ကြချင်းမှလည်းကြိုက်တဲ့ခါကျတော့အကောင့်ကြိုက်တဲ့လူတွေကဒီ coffee ကိုပဲခဏခဏသူတို့ဈေးသွားတယ်ဆိုရင်ဒီ coffee ဆိုင်လေးဝင် parcel လေးထုတ်ပြီးတော့ပြန်တာပေါ့နော်ဒီ coffee ဆိုင်မှာ coffee ဈေးတွေရောင်းတာပေါ့နော်များတော့အဖြစ်ကတော့ဒီနေ့ဆိုင်မှာတောက်လို့တော့မရဘူးအဲ့လိုမျိုးပေါ့နော်ဒါအဲ့လိုစခဲ့တာစဘက်ကအဲ့လိုစခဲ့တဲ့ငွေချင်းတော့အခုတူပေါင်းပြီးတော့မှဒီစတော့ဒီ coffee ဆိုင်လေးကိုဖွင့်ခဲ့ကြတာပေါ့နော် coffee ဆိုင်လို့ခေါ်မှာပေါ့အဲ့လိုဖွင့်ခဲ့ကြတဲ့အချိန်မှာဒီ coffee ဆိုင်ကအောင်မြင်တယ်အောင်မြင်တဲ့အခါကျတော့ဒီ coffee ဆိုင်ပြရမလားတီထောင်ထားတာပုံမှန်လေးပဲပြောပဲဆိုတော့အရန်ကြီးကြီးပွားတိုးတက်ပြီးတော့မြို့တကဘာလုံးနဲ့ဆိုင်ပြီးတော့တိုးတက်သွားတာမဟုတ်ဘူးပေါ့နော်ဒါပေမဲ့အစပိုင်းမှာကျတော့တို့ဆိုင်ပေါင်းဆိုင်ခွဲပေါင်း၄ဆိုင်တောင်မှတို့ထောင်နိုင်ခဲ့တယ်ပြီးတော့အဲ့မှာ၄ဆိုင်ထောင်ပြီးတဲ့အချိန်မှာလဲအော်လေးကိုနာမည်ကြီးနေပြီပေါ့နော် US မှာအာဒီဆိုင်က coffee လေးတွေကအဆင့်တက်မြင့်နေကောင်းနေအဲ့လိုမျိုးနာမည်အနှံ့ရလဲပြီးဆုံးနေအဲတထေးရလဲကြိုက်ပြီးတောက်ဝဲတောက်ကြတယ်ပေါ့အဲ့လိုမျိုးနာမည်ကြီးနေတဲ့ခါကျတော့အဲ့ထဲမှာမှလူတစ်ယောက်သူ့နာမည်က Howard လို့ခေါ်တယ် Howard ကသူကငကိုတဲ့ကမိဘဆင်းရဲတယ်သူ့အဖေအားဆိုရင်တာမန်လက်လုပ်လက်စားအဲ့တော့မှသူ့အဖေအားအလုပ်မှာအဲ့လိုချော်လဲတဲ့အချိန်မှာခါယူကြွားရောခါယူကြွားလို့ဆိုပြီးအလုပ်လဲပြုတ်သွားတဲ့အပြင်ကမှဒီခါယူကိုကူဖို့အတွက်ပတ်စံလည်းမရှိဘူးတို့ကအမျိုးအသက်အားပါလဲပြောမစုံတော့ health insurance မရှိဘူးနော်ကျမိုင်အမခံချက်ပတ်စံကမရှိမဲ့ကျွန်တော်ငယ်ကလေးကဘွားဆင်းရဲဆင်းရဲတဲ့ခါကျတော့သူကအရန်စူးစားတယ်အရန်စူးစားတဲ့ခါကျတော့သူစီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်လာတယ်စီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်လာတဲ့အချိန်မှာသူဒီစီးပွားရေးလို့သူကြည့်လိုက်တယ်ဗနော်ဒီ Starbucks စီးပွားရေး coffee ဆိုင်လုပ်ငန်းလေးကိုသူကြည့်လိုက်တဲ့အချိန်မှာအရန်စိတ်ဝင်စားသွားဒီ coffee ဆိုင်လုပ်ငန်းကပြောမစုံကအောင်မြင်ဖို့အလားအလာအများကြီးရှောက်သူမြင်တယ်။ तू ကစီးပွားရေးလုပ်ငန်းရှင်ဆိုတော့ Howard ကအဲ့နဲ့ तू ကအေးစားဘက်တည်ထောင်တဲ့လူတုံးရောက်ပေါ့နော်။အဲ့တောင်းကိုတပြော့တယ်ပေါ့နော်။ဟဲ့ဘောင်ကနေလို့နဲ့တူတူ CEO ကိုတင်းနေပါချင်တယ်ပေါ့ဒီအဲ့အချိန်မှာဆိုရင် Starbucks ကလည်းအောင်မြင်နေပြီးသားပုံမှန် business လေးဖြစ်နေပြီပေါ့နော် US မှာအဲ့လိုနဲ့ तू ကပြောဟိုကတူ game site
เจ็บมาหัวตัวก็ตุกยิมสาวได้เนี่ยตัวอันเอลเวตลงว่ากว่าบาเบลเลยส่วนตัวดีซีวายูเนี่ยดีสตาร์แบงก์การลุ้นเนี่ยตัวเบลเช็คชั่นมีว่าเลยส่วนตัวนักเรียนซีวายลงงานเช่นส่วนสตาร์แบงก์จะโชว์พิเศษโชว์ทับแบงก์เป็นสปายอ่ะปอนอ่ะไอ้ที่ไอ้สาวตัวนักเบียร์อาจารย์มอลเลยตัวไอ้สตาร์แบงก์ซีอีโอเลยเนี่ยฟังได้เนี่ยปอนอ่ะฟังได้เนี่ยตัวไอ้ทีมเนี่ยป่าจันนะซีอีโอทีมเนี่ยป่าวว่าวิศวะเนี่ยตัวไอ้ที่มายินดีมีคนจันนะปอนอ่ะอ่ะข้าจะรอโจซาบตู้เนี่ยอําเนี่ยตู้อนาคตนี่ทับแบบไปไอ้ขาจรตู้ไอ้หลุอยู่สายปုံมันปู่เลยกว่าดิฟาวเดอร์ริโอตู้นอกซ้องจ้ะတော့ตู้ဝင်ခွင့်ရပါတယ်ဒီ CEO တွေ team เนี่ยဘောเนาะထိတ်တန်းသိမ်းလားဒီ CY လုပ်ငန်းရဲ့ထိတ်တန်း team เนี่ยဝင်ခွင့်ရပါပြီးတော့มาตู้อ่ะยาดูก้าวในနေရာတစ်ခုရှိရဲ့ပြတ်မဆိုအကြံဝင်ပြီးတော့ဆွေးနွေးနိုင်တယ်ဒီ CY เนี่ยပတ်သက်တဲ့ဟာတွေကိုအဲ့လိုမျိုးဟိုပြတ်မဆိုမဲပေးခွင့်ရတဲ့လူတယောက်ဖြစ်လာရယ်ဘောเนาะအဲ့ဟိုပြောမဆိုเนาะဒီ staff ဘက်မှာတာဝန်ရှိလူတယောက်ဖြစ်လာရယ်ပေါ့နေရရတဲ့လူတယောက်ပေါ့အဲ့လိုနဲ့ hard work က तू อ่ะဒီ startup မှာနေရရတဲ့လူတယောက်ဖြစ်လာပြီဆိုတော့ तू อ่ะဘာလုပ်ချင်လဲဆိုတော့ဒီ startup ရဲ့ origin နဲ့အစဖြစ်တဲ့အီတလီကို तू อ่ะတွားပြီးတော့မှဒီ startup ကအီတလီကပုံစံကိုဒီ US မှာလောက်တာကိုအီတလီက coffee ပုံစံမျိုးကို US မှာလောက်တာဆိုတော့ तू อ่ะအီတလီကိုတွားလိုက်လာတွားလိုက်လာအချိန်မှာ तू อ่ะပုံမှန်တိုင်းတော့ဒီ startup ရဲ့ founder တွေကဒီအီတလီက coffee အရာတာကိုကြိုက်တယ် coffee ပုံစံကိုကြိုက်တယ်ဆိုတော့ तू อ่ะအဲ့ဒါတွေကို US ကိုတည်လာတယ်အဲ့ဒီကပုံစံမျိုးပေါ့နော်ဒါနဲ့ဒီအချိန်မှာ Harvard ကအဲ့လိုမမြင်ဘူး Harvard ကဘယ်လိုမြင်သွားလဲဆိုတော့ तू อ่ะไอ้ coffee ပဲကြိုက်တာမဟုတ်တော့ဘူးဒီအီတလီမှာလောက်ထားတယ်ကွာဒီ coffee ဆိုင်တွေမှာဆိုရင်ဝင်ဆောင်မှုပေးတဲ့ပုံစံ coffee ဆိုင်တွေကိုအဲ့လိုမျိုးပေါ့နော်လူတွေတို့အရန်ကို comfortable ဖြစ်စေတဲ့ atmosphere လေးပေါ့နော်ပုံစံလေးအဲ့လိုဖန်တီးပေးထားတာကို तू อ่ะပိုကြိုက်တာ service ပေါ့ပြောမဆို experience ကိုကြိုက်တာ experience ဆိုအတွေ့အကြုံကိုကြိုက်တာအဲ့ပြောမဆိုကကို coffee ဆိုင်ကိုရောက်လာနေအီတလီယာကော်ဖီဆန်လေးမှာထိုင်နေရတယ်လို့မျိုးအဲ့လိုမျိုးဖြစ်စေချင်တာတူ啊ကျတော့ Harvard ကအဲ့လိုမျိုးတူ啊ပြောရပါတော့သူပြန်ရောက်လာတဲ့ခါကျတော့တူ啊ပြောရပါအဲ့ရ founder တွေကို Starbucks ရဲ့ founder တော့ကိုငါပေါ့ငါရဲ့ control coffee ဆိုင်တွေကိုပေါ့သူတို့အစပဲပါကျ Starbucks ကကျတော့အဲ့လိုပစ္စည်းတွေပဲရောင်းညာကွာ Starbucks coffee ဈေးတွေ coffee အထုပ်တွေအဲ့လိုမျိုး packaging တွေထုတ်ပြီးတော့မှအော်လာဝယ်ချင်တဲ့လူတွေကလာဝယ်တော့သူတို့ကရောင်းပြအဲ့လို retail ပေါ့လက်လီရောင်းနေတာပေါ့နော်ဒါနဲ့တူ啊အဲ့လိုမဟုတ်ဘူးတူ啊ကျတော့တကယ်အဲ့ coffee တွေကိုသူတို့ကိုယ်တိုင်ပဲဖြော်ပေး customer တွေသူတို့ဆိုင်မှာတောက်သူတို့ဆိုင်မှာအနားယူသူတို့ဆိုင်မှာအဲ့လိုမျိုးဖြစ်စေချင်တာပေါ့နော်ဒါ Harvard ကအီတလီယာပုံစံမျိုးအီတလီမှာကြောသူတတိထားမိတာကဒီ coffee ဆန်တွေမှာလာတဲ့လူတွေဆိုရင်လေ coffee ဆန်မှာ coffee တောက်ဖို့ပဲလာမှာမဟုတ်ဘူးကွာ coffee တောက်ရင်လည်းစကားလေးပြောကြတယ် coffee တောက်ရင်လည်းစာအုပ်တွေရေးကြတယ် coffee တောက်ရင်လည်းသတင်းစာတွေဖတ်ကြတယ်သူကအဲ့လိုမျိုးလေးကွာ coffee ဆန်မှာကွာအနားလာယူစရာနေရာလေးလိုမျိုး oasis လိုမျိုးလေးဖန်တီးပေးထားတာအီတလီမှာအဲ့လိုမျိုးအေးအေးချမ်းချမ်းတက်တက်ဆိတ်ဆိတ်ကလေး coffee တောက်လို့ရတဲ့ပုံစံလေးပေါ့နော်အဲ့ဒါပြီးရင်သူကဟိုလိုမျိုးနောက်တစ်ခုရှိတာကအဲ့ဒီ coffee ဆန်ရဲ့เออนามเอทูจาจักก็จรดิคัสโตเมอร์ดิโกเอตังเงินจิงโกนามเอขอดิโลမျိုးปะเนาะไอ้โลမျိုးนามเอไอ้โลตะคุกๆขอบิโอปะเนาะกอคอฟฟี่มาไอ้หลูเนี่ยนามเอขอบิคอฟฟี่เรดี้ဖြစ်ပါပြီဆိုပြီးไอ้โลပြောเดวิดဆိုလဲเดวิดคอฟฟี่เรดี้ဖြစ်ပါပြီပေါ့เดวิดคอฟฟี่ไอ้โลကောင်းမလေးဆိုလဲมิเชลဆိုလဲมิเชลပေါ့ไอ้โลမျိုးปะเนาะชักกี้อ่ะဆိုလဲชักกี้อ่ะပေါ့ไอ้โลမျိုးไอ้โลမျိုးขอบิโอပြောတာတော့ตัวไจ้ตาအဲ့လိုပုံစံမျိုးအဲ့ဒီကအီတလီရဲ့ coffee culture တစ်ခုလုံးကိုသူက US ကိုခေါ်လာချင်တာသူအဲ့လိုလုပ်ချင်တာ coffee ဆိုင်ဖြစ်ပြောင်းလိုက်ချင်တာဒီ prestige တွေရောင်းနေတဲ့ဆိုင်ကနေအဲ့ဒါကိုအရှိကစားဘက်ကနိုတွေက founder တွေကနိုတွေကွာစားဘက်ကပစ္စည်းရောင်းတဲ့ဆိုင်တမျိုးဖြစ်နေကွာ coffee dough တွေရောင်းတဲ့ coffee dough တွေ coffee နဲ့ပတ်သက်တဲ့ပစ္စည်းတွေ coffee နဲ့ပတ်သက်တဲ့ဆက်တွေရောင်းတဲ့ဆိုင်အဲ့လိုမျိုးဖြစ်နေခါကျတော့အဲ့ဒါယူစားတောက်ဆိုင်တမျိုးပုံစံမျိုးပေါ့နော်စားဖစ်တမျိုးပုံစံမျိုးပြောင်းဖို့ကြောင့်သူကတဘောမတူပြောင်းလိုက်ရမှာကြောက်တာပေါ့နော်အဲ့လိုနဲ့ဒီ founder တွေကတဘောမတူတူလုပ်ချင်တဲ့ idea ကိုပေါ့နော်အခါကျတော့ဒီ Harvard ကနေသူကထွက်သွားလိုက်တယ်ငါးနင်းနေတော့ Starbucks ကနေထွက်သွားပြီးတော့ Harvard ကသူ့ရဲ့ကိုပိုင် brand ဖြစ်တဲ့ဒီ coffee ဆိုင်လေးကိုသူဖွင့်နေပေါ့သူ့နာမည်က El Journalie လို့ခေါ်တယ်အဲ့ coffee ဆိုင်လေးကိုသူဖွင့်ပြီးတော့မှအောင်မြင်လာတယ်ပေါ့နော်အဲ့လိုနဲ့နှစ်လောက်သူကဒီ coffee ဆိုင်လေးကိုကောင်းကောင်းလေး brand နဲ့သူလိုချင်တဲ့ပုံစံတိုင်းပေါ့နော်ဒီ Italy ပုံစံလေးအတိုင်းပေါ့နော်ဒီ customer ကိုနာမည်နဲ့ခေါ်တယ်ပြီးဆိုရင် coffee ကိုလည်းတေချာလုံးဝအရေးတွေကောင်းကောင်း coffee လေးတွေအားလေးတွေကိုမှတခါတည်းဒီမှာ site မှာလာပြီးတော့တောက်လို့ရတယ်နားယူလို့ရတယ်နေလို့ရတယ်ပေါ့နော်အဲ့လိုပုံစံလေးဖန်တီးပေးတာပေါ့နော်အင်တာနက်ကဖေးဆိုင်တို့မျိုးလေးပေါ့နော်အင်တာနက်လည်း free ပေါ့နော်အဲ့လိုလေးသူကဖန်တီးပေးထားအဲ့လိုဖန်တီးပေးထားတဲ့အခါကျတော့သူ့ရဲ့လုပ်ငန်းလေးကလည်းအောင်မြင်တယ်အောင်မြင်တဲ့အချိန်မှာခိုးဘက်ကဘာဖြစ်လာလဲဆိုတော့ Starbucks ဘက်ကနေသူတို့စီးပွားရေးအားဒီပုံစံတိုင်းဆိုငြိမ်နေတာပေါ့နော်ငြိမ်နေတဲ့အခါကျတော့ Starbucks ရဲ့ဒီ founder တုံးယောက်ကဒီ Starbucks ကိုရောင်းမယ်ဆိုပြီးဆုံးဖြတ်လိုက်တယ်အဲ့တော့သူကပထမအဦးဆုံးနဲ့သူတို့နဲ့အရင်တုန်းကရင်းနှီးခဲ့ဘူးတယ်သူဒီငွေချင်း Harvard ပေါ့နော် Harvard ရင်ကတော့ကတော့ 3.8 million နဲ့ဒီ Starbucks ဆိုင်ခွဲပေါင်းစုစုပေါင်းအဲ့တော့က6ဆိုင်လောက်ရှိနေပြီသူတို့ run နေတာလား10နှစ်ကျော်ပြီပေါ့နော်အဲ့လိုနဲ့အခါကျတော့သူကဝယ်မလားပေါ့အဲ့မှာ Harvard ကအယံပြော့သွားသူငိုကလေးကသူကြိုက်တာကစားဘက်လေးငိုကလေးကစားဘက်ရဲ့ဒီပစ္စည်းတွေနဲ့စားဘက်ရဲ့ဒါအကုန်လုံးကိုသူကြိုက်တယ်ကွာစားဘက်မှာထုတ်လုပ်ထားတဲ့ product တွေအကုန်လုံးကိုသူကြိုက်တဲ့ခါကျတော့စားဘက်ကိုသူပိုင်ရမယ်ဆိုတော့သူကသူအခုထောင်ထားတဲ့စားတောက်ဆိုင်သူအခုထောင်ထားတဲ့ဒီ coffee ဆိုင်လေးပေါ့နော် El Jornado နဲ့
เอดีสตาร์บัคเนี่ยปาไล่มาซอยิงตูก็แล้วลงอ่ะออมญินออกมาเว้ยสุเปาะชื่นพี่แล้วมาตูอ่ะนโกกระเดะอ่ะแหละดิตูเนี่ยปฐมอุซงคอฟฟี่ไซน์นี่ถ่องในตรงอ่ะแหละดิแอร์จอนาลีဆိုတော့คอฟฟี่ไซน์นี่ก็ถ่องตรงอ่ะแหละตูอ่ะตะชาอินเวสเตอร์တွေပေါ့เนาะတခြားယင်းနီးမြုပ်နံနဲ့တထွေးကြီးတွေဘီလီယံနာကြီးတွေရှင်တူတွားပြီးသူ့ไอเดียလို့ပြောပြရပေါ့เนาะသူဖြစ်ချင်တာကဒီကဘာလုံးအနက်မှာဒီလိုคอฟฟี่ไซน์นี่အများကြီးဖွင့်ချင်တာပြောမယ်ဆိုတော့ဒီ KFC တို့McDonald's ဟာဘာဂါကင်းတို့လိုမျိုးပဲပေါ့နော်ဒီကဘာလုံးအနားမှာသူတို့ရဲ့ site တွေကိုဖွင့်ကျင်တာ site ကိုအများကြီးဖွင့်ကျင်တာအဲ့လိုမျိုးဒါနဲ့လေလူတွေကလေနော်တဘောမတူကြဘူးဘာလို့လဲဆိုတော့ဒီ investor တွေကဒီ unique မြို့နယ်နဲ့လူတွေကပြောရပေါ့နော် Nick Coffee ကကောင်းလို့တော့ဟုတ်ပါပြီဒါပေမဲ့ငါတို့အခုတာမန် Coffee တစ်ခွက်ဆိုရင်အပြစ်မှာ50 cent ပဲပေးရ50 cent ဆိုရင်$1တဝက်ပဲပေးရအဲ့ဒါကိုနေက Nick Coffee တစ်ခွက်ကို $3နဲ့ရောင်းနေဆိုတော့တာမန် Coffee တစ်ခွက်ရဲ့6ဆမြင့်နေပြီအဲ့လောက်မြင့်နေတဲ့ဈေးကိုတာမန်လူတွေကပေးဝယ်တောက်ပါမလားပေါ့လူတွေကပေးဝယ်ပြီးတောက်ပါမလားဆိုပြီးတော့မှ investor တွေကသူ investor အယောက်ပေါင်း230ကျော်တွားပြီးတော့မှသူတက်ပြောတာဒါနဲ့230ကျော်220ကျော်ကသူ့ကိုလုံးဝညင်းဆိုခဲ့တယ်။ကျန်တဲ့ဟာကတော့သူအင်းကောင်းပါတယ်အဆင်ပြေနိုင်ရင်လှုပ်ပေးမယ်ဘာညာကွန်းကအဲ့လိုအင်းတင်းတင်းနေပေါ့နော်။အဲ့လိုမျိုးပြောမစွန်တော့သူ့ရဲ့ idea ကိုဘယ်သူမှအကောင်းလို့မထင်ခဲ့ကြဘူး။အစကရ Howard Gates idea ကိုလေအဲ့ဒီအရှေ့က Starbucks founder တောင်းရောက်တယ်မကောက်တခြား investor ရလည်းမလို့ပြောမယ်မထောက်ခံပေးကြဘူးပေါ့။ဒါနဲ့ဒီတစ်ခေါက်က Starbucks နဲ့သူအခုတီထွင်ထားတယ်ဒီ Starbucks နဲ့အဲ့လိုပေါင်းပြီးမှ Starbucks ကိုလည်းဝယ်ရတော့မယ်ဆိုတော့သူက3.8 million လိုလာရော။လိုလာတော့သူငကိုတဲ့အဲ့လိုစကားပြောထားပြီးတဲ့ investor ယင်းနှမြုံနဲ့သူအယောက်100ကျော်သူစကားတပြောရပါတော့ဒီမှာပေါ့အခွင့်အရေးကြီးကြီးရှိရပေါ့စားဘက်ကကျွန်တော်ဒါရောင်းတော့မှာကျွန်တော်ကအခါကျရင်ဒီစားဘက်နဲ့ကျွန်တော်အခုတီထောင်ထားတယ်ပေါ့နော်အဲဂျော်နာလီနဲ့ပေါင်းပြီးတော့မှာအာကျွန်တော်နှစ်ခုအဲ့လိုမျိုးအသောက်ဆိုင်လေးတွေဟိုလည်းကော်ဖီဆိုင်လေးကျွန်တော်ဖွင့်လို့ရပြီပေါ့သူအရန်ပြော်ပြီးတပြောရပေါ့အဲ့ချက်ပါအဲ့ထက်ကအင်ဗာစီးနီမြုံနဲ့လူတွေတတိတယောက်ကဘာလို့လဲဆိုတော့ဒီပြောမဆိုရင်ဟာဝတ်မပါပဲနဲ့သူကိုယ်တိုင်ကအဲ့ဒီအခွင့်အရေးကိုရချင်သွားတာဒါမှမဟုတ် Howard ရဲ့ idea ကိုနားထောင်ပြီးမှသူအရန်ကြိုက်သွားတဲ့ခါကျတော့ Howard ကိုဖယ်ပြီးတော့မှသူကအဲ့ဒီက Starbucks က founder တွေကိုငါ့ကိုဒီ Starbucks ကိုရောင်းမှဆိုပြီးတော့သူကသွားကန့်လန့်တာပေါ့နော် Howard မှပါပဲနဲ့ဒါရိုက်ပေါ့နော်အဲ့လိုတကန့်လန့်တဲ့ခါကျပြောမစွန်တော့ဟိုပါပေါ့သူများအုံနောက်ဖောက်စားတာပေါ့နော်အဲ့လိုမျိုးသူများလာပြောပြတော့တာဟဲငါ့အတွက်အကြံကောင်းငါ့အတွက်အကွက်ကောင်းမဲ့ဆိုပြီးတော့အဲ့လိုကွက်ကြော်ရိုက်တာပေါ့နော်ပြောမစွန်တော့မြန်မာလိုကွက်ကြော်ရိုက်တဲ့ခါကျတော့ဟိုကစိတ်ညစ်သွားတယ်ပေါ့နော်အဲ့လိုသူကလည်းပြောပေါ့သူတကယ်ချင်းတယောက်ကိုပေါ့နော်အဲ့ Starbucks ကတကယ်ချင်းတယောက်ကို Howard ကဝင်ရင်ဖွင့်တာပေါ့နော်ငါပေါ့အခုလိုမျိုးငါပြောပြလိုက်တာငါရဲ့ investor အခုတော့ငါရဲ့ခွင့်ရည်ကိုယူသွားတော့မယ်ပေါ့တည်မလားငါဒါငါရဲ့အခွင့်ရည်ပေါ့နော်ဒီပြောမယ်ယင်းနီးမြုံနံသူထိုက်တန်ယင်းနီးမြုံနံသူတွေတွေကပေါ့နော်စီနီယာတယောက်နဲ့တွေ့ကြည့်ပါလားပေါ့စီနီယာဆိုအဲ့လိုအထိုက်တန်သူတို့ရဲ့ဒီစားဘက်မှာလုံးဝထိတ်ခေါင်ပေါ့နော်အဲ့လိုယင်းနီးမြုံနံအများကြီးပတ်စံနေအများကြီးထိုက်တဲ့လူပေါ့နော်သူနဲ့စကားပြောကြည့်လေပေါ့အဲ့နဲ့ဟုတ်လားပေါ့ပြောကြည့်မယ်လေးဆိုပြီးသူကသွားလိုက်တာသွားလိုက်တဲ့ခါကျတော့ဘယ်သူဖြစ်နေလဲတည်လား Baker Senior ဖြစ်နေရဲ့ Baker ရဲ့အဖေပေါ့နော် Baker Senior ပေါ့အဲ့ဒါနဲ့သူကအော်ရိုက်ပေါ့နော်ဟဲ့ငါတို့ရဲ့ Starbucks ရဲ့တကယ်ထိတ်တန့်ကြီးနီးမြုံနံတူက Baker Senior ပေါ့အမှ Baker Senior တူပြောင်ငါတို့လန်ခဏရှောက်ရအောင်ပေါ့အဲ့နဲ့ तू ကလည်းဟုတ်ကဲ့ဟုတ်ကဲ့ဆိုလိုက်တော့ပေါ့နော်အဲ့တူက Howard ကလည်းအသက်30ကျော်ငငယ်လေးပဲရှိတယ်အဲ့လိုသူလိုက်တော့တဲ့အခါကျတော့ဟိုရောက်တော့သူ့ကိုတစ္ဆာဖောက်သွားပြီးကွက်ကြော်ရိုက်သွားတယ်ကြီးနီးမြုံနံတူကြီးအဲ့လူရဲ့ရှေ့မှာဘယ်လိုခေါ်ထားလဲ तू လည်းမသိဘူးပေါ့နော်အဲ့လူရဲ့ရှေ့မှာ तू ကဘာပြောလဲဆိုတော့အဲ့ဒီက Baker Senior ကဘာပြောလဲဆိုတော့နင်းနစ်ကိုနင်းရှက်ဖို့ကောင်းတယ်ပေါ့နော်ဘာလို့လဲဆိုတော့ပေါ့နော်ငါတို့ရဲ့ဒီ Starbucks Business ကြီးကိုပေါ့နော်နင်းလက်ထဲထဲမှာမဟုတ်ဘူးနင်းလက်ထဲမှာအဲ့လိုအောက်ကိုထိုးကြပါမှာငါတို့ကြည့်နေမှာမဟုတ်ဘူးပေါ့ဒီ Starbucks Business ကိုဒီလူငယ်လေးလက်ထဲကငါထည့်ပေးမှာပေါ့ဗျဒီ Starbucks Business ကြီးကအပေါထောင်တက်သွားတော့ငါထိုက်ကြည့်မှာပေါ့ဒီလူငယ်လေးပေါ့ Howard ကိုငါယုံနေပေါ့အဲ့လိုမျိုး Baker Senior ပြောတာပြောတဲ့အခါကျတော့အဲ့လိုနဲ့ပဲကောင်မကောင်လေးက Howard လေးက 3.8 million ပေါ့နော်အာကောင်လေးဆိုပေမဲ့လည်းတက်တော့ကြီးနေပါတယ်3.8 million တန်ကြီးရှယ်ဒီ Starbucks ကိုပိုင်သွားတယ်အဲ့ဒါ1989ခုနှစ်မှာပေါ့နော်အဲ့လိုနဲ့သူက CEO စဖြစ်သွားရောအဲ့နဲ့သူယင်းနှမြောက်နိုင်မှုတွေရသွားရပေါ့အဲ့မှာစပြီစတဲ့အချိန်မှာသူကဘာလုပ်လဲဆိုတော့သူငိုတဲ့ကညီမကျောင်းရှိခဲ့တဲ့အတိုင်းပဲဒီ Starbucks နဲ့ El Jornado နဲ့ကိုပေါင်းပြီးတော့မှအကုန်လုံး Starbucks လို့ပဲနာမည်ပေးလိုက်တယ်ပေးပြီးမှအကုန်လုံးစတောက်ဆိုင်တွေစတောက်ဆိုင်တော့ဖြစ်ကုန်ပြီစတောက်ဆိုင်တွေကိုဘာသာကဆွဲနေ Coffee ဆိုင်တွေအများကြီးဖွင့်တာပေါ့နော် Coffee ဆိုင်တွေအများကြီးဖွင့်နေအမှ Coffee တွေကိုကိုယ်တိုင်သိရမလားစတောက်ကဘာလဲ Customer တွေကိုကိုယ်တိုင် Coffee လုပ်ပြီးတော့မှအဲ့ခံနေအဲ့လိုမျိုး coffee site ဖွင့်ချလိုက်တယ်ပေါ့အရင်တော့ကတော့ပစ္စည်းတွေပဲရောက်ရနေနောက်ဆုံးဒီ Starbucks coffee site ကြီးဆိုဖွင့်ချလိုက်တယ်အဲ့မှာပဲ coffee site မှာပဲ coffee latte coffee site မှာပဲအနာလာယူ coffee site မှာပဲလုံးဝ Italy ပုံစံလေးပေါ့နော် Italy ပုံစံ atmosphere လေးဖန်တီးပေးထားတာပေါ့နော်အားနဲ့လူတွေကလည်းအများကြီးလာတောက်ကြဆိုလုံးဝချစ်ချစ်တက်အောင်မြင်တာပေါ့နော် Starbucks ကအောင်မြင်တဲ့အခါကျတော့တခြားပတ်တနာရဲ့အများကြီးရောက်လာတဲ့ကဘာနဲ့အနံ့ပေါ့နော်အဲ့လိုနဲ့အဲ့ဒီ Starbucks က1998ခုနှစ်မှာဆိုရင် Starbucks site ကွဲပေါင်း 18,000 ကျော်သွားပြီကဘာအနံ့မှာ Starbucks site ကွဲပေါင်းဘာဆိုသူကအဲ့ site တွေထိုးချဲ့ဘုတ်တော့ကိုအများကြီးစူးစမ်းပြစ်တာအဲ့ဒီဟာ Howard ကအခါကျတော့သူဆိုင်ကဘယ်လောက်တော့များလာလဲဆိုတော့1998မှာ18,000ကျော်သွားတယ်အဲ့လိုနဲ့ဆိုင်ကအရန်ကိုနာမည်ကြီးလာပြီပေါ့နော် Starbucks quality ကောင်းတဲ့ coffee ပေါ့နော်တခြား coffee တွေနဲ့မတူအရသာထူးခြားအနံ့ထူးခြားတယ်အဲ့လိုမျိုးနာမည်တွေကကျက်ဒါနဲ့ coffee တစ်ခွက်ကိုတော့အဲ့ဒီမှာ$3ပေါ့အခုဆိုတော့ cash in နဲ့မနက်ဝယ်ကဆို $4လောက်ရှိရပေါ့နော်အဲ့လိုလေးနာမည်ကြီးသွားတဲ့အခါကျတော့
นอกไปมาดีนัทเอาชิคุเนี่ยมาสตาร์บัคก์นี่เปลี่ยนไปแล้วจ่ายบ่เนาะบ่รู้จ่ายซอไอ้สตาร์บัคก์โผ่จ่ายเธอจ่ายเลยอ๋อบะซี้จี้เดกาแฟเดนี่ไดมาตอกติมูไอ้อัจฉิงาบ่กาวมูปะสันเผ่งน่ะเว้ยบ่าอย่างคือว่าสตาร์บัคก์โสั่นจินจ่ายบ่เนาะสตาร์บัคก์โอะลูสั่นได้ป่ะจ่ายบ่เนาะอะคาจอตรุอ่ะนอกไปสตาร์บัคก์ตองเนลูดิสตาร์บัคก์ตอกติลูเนเนแน่ว้าเลยบ่เนาะอะลูမျိုးตะชั่วจ่ายเลยสตาร์บัคก์ก็วินซามูบ่กาวมูโลสตาร์บัคก์ก็ยังจ่ายเลยโหพิษัญญาผิดแต่บ่เนาะอะลูမျိုးดิคอมเพลนนี่มาละคาจอสตาร์บัคก์เยแชร์ดิอ่ะ50คันโทจ่ายไว้ไอ้เฉิงมาဆိုရင်စားဘက်ရဲ့ဆိုင်ခွဲရလဲ3000ကျော်နေပြီအဲ့လိုနဲ့အဲ့2008ခုနှစ်မှာပေါ့အဲ့လိုနဲ့အဲဟာဝတ်ကအော်ပေါ့ငါဆိုင်နေကယူဆိုင်မှာဖြစ်တော့ပဲပေါ့အဲ့တော့ငါဒီအခုချဲ့ထွင်တာပို့အစားဘက်မှာကျတော့ तू ဆိုင်နေပဲချဲ့ထွင်တာကွာအဲ့ငါဆိုဘလောက်တောင် तू ကချဲ့ထွင်တဲ့နေရာမှာလဲအယုံဆိုင်နေတဲ့ခါကျတော့ဟာဝတ်ကသူဆိုင်ခွဲတွေကတရက်ကို5ဆိုင်ဖွင့်တယ်ဆိုင်ခွဲပေါင်းတကပါလုံးအနံတရက်ကို5ဆိုင်တရက်ကို5ဆိုင်အဲ့လိုဖွင့်နေရအခါကျတော့ तू ကဒီ customer service ဘိုင်းနဲ့ဒီ product quality ဘက်မှာ तू လွတ်သွားတယ်ပေါ့လွတ်သွားတဲ့ခါကျတော့ तू 2009ခုနှစ်ကို तू ချက်ချင်းမဲ့ तू ဒီ customer service နဲ့ product quality ဘက်ကို तू ပြန်အယုံဆိုင်လိုက်တဲ့ဟာဝတ်ကဘာလို့လဲဆိုတော့ဒီကဘာနဲ့အနံ့မှာဖွင့်ထားတဲ့ Starbucks site နေကနေအဲ့လိုထိပ်ပိုင်းလူတွေကိုခေါ်လိုက်တယ်ခေါ်ပြီးမှသူတို့ဒီ US မှာ training ပေးရယ် Starbucks ကိုဘယ်လိုမျိုးလုပ်ရမယ်ပေါ့ Starbucks coffee တွေကိုဘယ်လိုလုပ်ရမယ်ဘာညာကွေးကပေါ့နော် customer service နဲ့ပတ်သက်တဲ့ဟာတွေဘာညာအကုန်လုံး training ပေးလိုက်တာဆိုရင်ဒေါ်လာ6 million တိတိတုံးပြီးတော့မှလူပေါင်းတသိန်းကိုသူ training ပေးချလိုက်တယ်အားပြီးမှပစ္စည်းတွေကိုလည်း Starbucks ရဲ့ပစ္စည်းတွေကိုလည်းပေါ့နော်စက်တင်နဲ့အကုန်လုံးထုတ်တယ်ဘာလို့လဲဆိုတော့ Starbucks အခုဆို coffee set တွေနဲ့ထုတ်တာပေါ့နော် coffee set တွေပေါ့နော် coffee set ရဲ့အပေါ်မှာဆိုရင် coffee set လေးတွေလေးအဲ့လိုလက်လက်ဆက်ဆက်လေးပေါ့နော်အဲ့လိုမျိုး decoration လေးတွေရောအဲ့လိုအတွင်းပြန်ဘာဆိုတော့ Starbucks ဆိုင်နဲ့ဝင်သွားပြီဆိုရတယ်ကွာကိုတောက်မဲ့ကော်ဖီလေးတွေကိုချိန်နေရကွာကော်ဖီစိတ်လေးတွေကဂျူးဆိုချိန်မှာအဲ့ဆက်တန်းနဲ့ထွက်လာလေ။အော်အဲ့လိုမျိုးအနံ့လေးအားစားမွေးနာပဲကွာအဲ့လိုမျိုးလေးအဲ့ခန်းစားချက်မျိုးလေးပေးရမနော် customer အဲ့ခါကျတော့ပြီးတော့ဒီနာမည်လေးတွေရေးရလူတွေပြောဝင်ဆောင်မှုတွေပေါ့နော်အဲ့လိုအတွင်းအပြင်နဲ့အကုန်လုံးပြန်ချပလိုက်တဲ့ခါကျတော့အာစနစ်ထဲမှာလဲချက်ချင်းရှယ်ယာတွေပြန်ထိုးတက်သွားတယ်တရားရခိုင်တော့ကြောထိုးတက်ပြီးမှဆိုင်ခွဲပေါင်းအခုဆိုရင်3000 4000နီးပါးလောက်ကိုမှကဘာအနံ့ရှိနေပြီပေါ့နော်အရန်ကိုအောင်မြင်သွားပြီ quality လဲကောင်းသွားပြီဆိုင်နေလဲအများကြီးတို့ရှယ်ဝါးပေါ့နော်အဲ့လိုနဲ့ပဲစာဘက်ကြီးကအရန်ကိုအောင်မြင်တဲ့စီးပွားရေးတစ်ခုဖြစ်လာခဲ့တယ်ပေါ့ဒါတွေအကုန်လုံးက Harvard ရဲ့လက်ထက်မှာဖြစ်သွားခဲ့ရပေါ့နော် Harvard CEO ရဲ့လက်ထက်မှာပေါ့နော်အဲ့တော့ဒီစာဘက်ကိုလူတိုင်းကတော့ဟဲ့ coffee ဆိုင်မဲသာမန် coffee ဆိုင်တဆိုင်မဲပေါ့နော်အေးအပြင်မှာလဲအမှန်တမ်းပြောတော့စာဘက်ထက်ပိုကောင်းတဲ့ coffee ဆိုင်တွေအများကြီးပဲဒါပေမဲ့စာဘက်ကဘာလို့အလောက်တောင်ကြီးမားပြီးတော့မှနေရာတကာမှာစာဘက်နေရာတကာမှာစာဘက်လူကြိုက်တဲ့လူတွေအများကြီးနဲ့တုံးဆွဲလူတွေအများကြီးစာတုံးလူတွေအများကြီးနဲ့စာဘက်ကဘလောက်တောင်အောင်မြင်တဲ့ business တစ်ခုဖြစ်နေရလဲပေါ့ဒါပြောမယ်ဆိုတော့ရှိမှလား coffee ဆိုင်လို့ညင်နေကြတာပေါ့နော်တကယ်တော့နောက်ွယ်မှာစာဘက်ကလည်းအမှန်တမ်းပြောမယ်ဆိုတော့အရန်တော်တဲ့စီးပွားရေးလုပ်ငန်းချက်တယောက်ကရန်တာတာဖြစ်လို့ဒီ Starbucks ရဲ့ location တွေဆိုရင်လေသူတို့ကဒီမြို့ရဲ့အချက်ချာကြတဲ့နေရာတွေမှာပေါ့နော်အဲ့လိုလူပြောမယ်ဆိုကမြို့ရဲ့ဘယ်အချက်ချာကြတဲ့နေရာမှာဆိုမြို့လေခေါင်းတို့ဘာလို့ဆို Starbucks Coffee ဆိုင်ရှိပြီးကြောက်ကွာအဲ့လိုမျိုးနောက်ပိုင်းကျတော့ Starbucks ကနာမည်ရပြီးကြဖြစ်သွားတဲ့အခါကျတော့ဘယ်မြို့မှာမဆို Starbucks ရှိတဲ့နေရာမှာတခြားဆိုင်တွေက Starbucks ကွာဥမာ site တစ်ဆိုင်မြို့တစ်ခုရဲ့ဈေးတက်တာအမြေတစ်ခုသူဝယ်လိုက်တယ်ဝယ်ပြီးဆိုအမှသူ Starbucks တစ်ခုတည်းမကောက်တခြား Fast Food Business တွေတခြားသတ်သုံးဆိုင်တွေသူအတူခေါ်လာပြီးတော့မှအဲ့နေရာမှာသူကစီကောက်လုပ်ပလိုက်တယ်စီကောက်လုပ်ရခဲ့စားဘက်ရှိတဲ့နေရာကိုစားဘက်ကမြို့လေကောင်ကိုတွားပြီးတော့ဆောက်ဆံမလို့တော့စားဘက်ရှိတဲ့နေရာကမြို့လေကောင်ဖြစ်လာတာအဲ့လိုမျိုးပေါ့စားဘက်ဘေးနားမှာစားတောက်ဆိုင်တွေပေါ်လာတယ်စားဘက်ဘေးနားမှာစားဘက်ကတွားပြီးတော့မှတည်လိုက်ပြီးဆိုတာနဲ့စားဘက်ဘေးနားမှာအများကြီးပေါ်လာတဲ့စီဆိုင်တွေဓာတ်စီဆိုင်တွေကားစီးစီးလိုက်ဆိုင်တွေ shopping center တွေအဲ့လိုတွေပေါ်လာပြီးတော့မှစားဘက်တွားဝယ်ပြီးစားဘက်ထားလိုက်တဲ့နေရာတိုင်းကဈေးတွေထောင်တက်သွားတယ်အဲ့လိုမျိုးခါကျတော့စားဘက်အများကြီးပေါ့နော်စားဘက်ရှိတဲ့နေရာတိုင်းကဈေးထောင်တက်သွားခါကျတော့ပြောမစွန်းတော့တာအနောက်မှာ real estate ကြီးရှိနာ real estate ဆိုတာကျတော့သူတို့ကတကယ်တော့ဒီကဘာလုံးနဲ့မှာကိုပိုင်ကိုရောက်သွားတဲ့နေရာတိုင်းကမြေဈေးတွေထောင်တက်ကုန်တာကွာအဲ့တော့သူတို့အနောက်မှာအဲ့လိုမြေစီ real estate လို့ခေါ်တဲ့ဒီမြေဈေးကွက်တွေနဲ့ထိမ့်ချုံနေရတယ်အများကြီးပါတယ်ပေါ့နော်အဲ့လိုမျိုး real estate နဲ့ပတ်သက်ပြီးအမြတ်အချိုးမြတ်တွေအများကြီးရနေတာပေါ့နော်ဘာလို့လဲဆိုတော့သူတို့နေလိုက်တဲ့သူတို့ဝယ်လိုက်တဲ့မြေဒီဈေးပေါ်ပေါ်လေးနဲ့ဝယ်လိုက်ပြီးမယ်သူတို့ရောက်ပြီးတဲ့နောက်ပိုင်းမှာတခြားပစ္စည်းတွေလည်းရောက်လာပြီးတခြား shopping center တွေတခြား brand တွေရောက်လာပြီးတော့မှဒီမြေစီကထောင်တက်သွားပြောမစွန်းတော့လေကက်တလီနာဝဆန်ရှိရဆိုရင်ကဘာနဲ့မှာမြေတွေလိုက်ဝယ်ပြီးတော့မှအဲ့ဒီမြေစီကထောင်တော့တာကက်တလီနာအော်တိုချမ်းနာနေတာဒီမြေစီတွေကြောင့်မလို့မြေတွေအများကြီးပိုင်ပြီးတော့မှအဲ့လိုမျိုးချမ်းနာနေတာပေါ့နော်အဲ့တော့ဒီမြေတွေဝယ်ဖို့အတွက်စားဘက်ကဘယ်ကနေပတ်စံတွေရရလဲပေါ့ဒီလိုမျိုးထပ်ပြီးတော့မှကျဲတိုးချက်ဖို့ပတ်စံတွေဘယ်ကနေရနေလဲအမှန်တမ်းပြောရင်အနောက်ွယ်မှာကဒီစားဘက်က application တခုရှိရယ်စားဘက်ကမှန်တမ်းပြောရင်ဘန်ကြီးလို့သူတို့ပြောကြတယ်ဘာလို့ဘန်ကြီးလို့ပြောကြလဲဆိုတော့စားဘက်ဝယ်တဲ့အခါကျရင် application နဲ့ဝယ်လို့ရတယ်စားဘက်ကိုလေပေါ့ application စားဘက် application မှာပတ်စံထည့်ထားလို့ရတယ်ကွာပတ်စံထည့်ထားမှာပတ်စားဘက်တရက်ကိုတခွက်တောက်တယ်ဆိုရင်တခွက်ကို $3ထားပါတော့တလောက်ကိုခွက်30တောက်တယ်ဆိုရင်ဒေါ်လာ100
ถ้าแบบเออโทรศัพท์ยาวก็เทมาเทดับพงแอปพลิเคชันมาเทดับอีมาเนี่ยนี่ไงเต้าแม่ส่งยินสตาร์บัคกันโปรโมชั่นไปเยอะหนูใส่เว็บยินต่อควายดูมาเออเล่าสั่งไปอ่ะปะเนาะอ่ะข้าจะลูเรียดีได้กันเนี่ยเว็บเต้าแม่ซะแอปพลิเคชันนี่เนี่ยเทปเต้าจ่ายแอปพลิเคชันเนี่ยตรงเนี่ยข้าจะรู้แอปพลิเคชันเนี่ยมาตัวปัสสันนี่เทเทถ่ายปะเนาะเดี๋ยวกูโทรศัพท์ยาวถ้าแบบเดี๋ยวกูโทรศัพท์ยาวเทถ่ายเลยส่งยินมาข้าจะสตาร์บัคกิฟต์คัพส่งไปเชลลี่สตาร์บัคกิฟต์คัพส่งยินดีกักเลยปะเนาะสตาร์บัคกักเลยไอ้กักเลยเนี่ยตัวเนี่ยเล่าสั่งไปเลยเดี๋ยวส่งไอ้กักเลยเดี๋ยวมาปัสสันจ่ายเต้าเทถ่ายลุยยาปะเนาะมีโทรศัพท์50,000 ดอลลาร์ยาเทถ่ายลุยยาแล้วตั้งเงินจุนเล่าสั่งไปเลยตั้งเงินจ้าไอ้กักเลยอยู่บีโรมาตัวเนี่ยยันยันกอฟฟี่เต้าลุยยาปะเนาะดาบุญนี่เล่าสั่งในใบปีอะมีโรคริสต์มาสเล่าสั่งในปีอะมีโรอะไรเทมาเล่าสั่งในปีจ่ายสตาร์บัคกิฟต์คัพส่งไปชื่ออะไรเนาะมีโรปะเนาะลูเรียบิลเลียเนชยูซาร์ชื่อสตาร์บัคก็เนี่ยแหละเต้าเนี่ยลุยยาบิลเลียเนชยูซาร์เลยก็ดีแอปพลิเคชันต้องจ่ายเพราะส่วนที่แอปพลิเคชันอันนี้เป็นแม่ส่วนใหญ่จะรอปูบิตตาลาบิโรดิสคาวน์ในชื่อเลยโปรโมชั่นในชื่อเลยอะพี่ออกมาดีแอปพลิเคชันเราดูภาษาในเทตหาจ่ายแล้วดีแอปพลิเคชันอ่ะสตาร์บัคแบนยี่โรพี่เนี่ยดีถ้ามาลูว่ากว่าออกมาลูเดียวกับดอลลาร์เดียร์เทตหาสบายสูลูบ้างบิลเลียเนชีเทมส่วนดอลลาร์บิลเลียเนชีบอร์ดดอลลาร์แต่ดอลลาร์เทมส่วนลูวันบิลเลียส่วนใหญ่ดอลลาร์วันบิลเลียชื่อเนี่ยมาเลยแล้วลูเดียวกับออกมาพี่เนี่ยอะพี่ใส่ดอลลาร์เทมส่วนใหญ่ลูวันบิลเลียต้องเนี่ยสูสูบ้างใส่บิลเลียนี่อ่ะตัวเย่แบนตัวสตาร์บัคแบนเนี่ยมาใช่ไหมก้าวหน้าคู่อ่ะดาแบนลูดับเจ้าเนี่ยแบนปงแซมแบนดีท่าไปไหมตัวไปจำลูตัวเย่กัดเทมาลาเทได้ปะสังอ่ะตัวเลยไม่ยาวพี่เมย์สูดีกัดเทียปะสังอ่ะต้องบ่เวที่มาลาสตาร์บัคเวต้องบ่เวกว่าข้าจะรู้อาจารย์กูเก้าโมงเนี่ยแบงกิ้งซิสเต็มอยู่ที่สาวทาราสตาร์บัคน่ากลัวมาเอรีอาลูเรียกว่าเทหาได้ปะสันนี่กะมันจะดิกัดเดียมาชินเดียดิกัดเดียมาชินเดียปะสันนี่กะสตาร์บัคเดียปะสันนี่พี่นี่เลยไอ้ดอลลาร์บิลเลียนเนี่ยชี้เดียปะสันนี่กูสตาร์บัคกันเนี่ยดิเรียอิสเต็กเดียตัวดินักท้าสายเนี่ยตัวเชฟบุญยานี่มาชินี่มีอยู่ในบิดออกมาดิซีวายอ่ะลองว่าไอ้จีจีเอ็มพายอ่ะจีจีน่ากลัวมาเตรียมลาเรียอิสเต็กแบงกิ้งเนี่ยเรียอิสเต็กเดียอะไรมีอยู่ในเนี่ยเล่นปั่นเนี่ยบิสเนสที่ด่าชาวโมโลเลยที่กาแฟบิสเนสโลดับอยู่อ่ะเด็กแค่นั้นเราด่ากาแฟบิสเนสมาบุญน่ากลัวมาเรียอิสเต็กเลยไปแบงกิ้งเลยไปเออรู้ได้ไงสตาร์บัคส์ว่ากาแฟเว้ยกาแฟเลยบาลูเดาเล่าดามาไหนไม่จีบีฮะกาแฟซีวายอ่ะบาลูเดาเล่าดามชนะเนี่ยเลยบาลูดีกาแฟเลยยังไม่มาเล่าดามชนะเนี่ยเลยเด็กแค่นั้นเราน่ากลัวมากาแฟอ่ะที่เป็นเลยเป็นยี่มันยุ่งนี่เลยยี่ใส่บาลูยี่แก่ตรงนี้เลยรู้ไหมกาแฟสุราเลยอ่ะกาแฟไซน์สุราเลยอ่ะทิ้งมาทิ้งไปเลยเว้ยน่ากลัวมาเรียอิสเต็กเนี่ยแบงกิ้งซิสเต็มเนี่ยจีจีน่ากลัวมาป่านเนี่ยอะไรจะโมโลเลยอาจารย์อาเมเน่แต่ชากาแฟไซน์เนี่ยถ้ากูบอกวิโรมาอาเมเน่กาแฟไซน์พี่นี่เลยแต่ชาติถ้ากูเก่าในกาแฟไซน์เนี่ยอันยายและยูทูลมันเลวอะไรพาร์ลูดิสตาร์บัคก็มาเอาเงินเนี่ยอะไรส่วนสตาร์บัคมาชี้เลยดิซีวายซิสเต็มยี่จามุลเอาเงินนี่แกรับเนาะไอ้รถที่นี่จะตัวดาสตาร์บัคเอ๊ะใส่หัวใจดีเลยอะดาอย่างกูมาดาสตาร์บัคส่วนทำเนี่ยพี่ลากันเลยวะพี่ก็สตาร์บัคส่วนคุณทำเนี่ยเล็บปันเนี่ยสตาร์บัคส่วนคุณจะมาเต้าเนี่ยเช่นจันซึ่งอะไรบ้างเนาะโอ้สตาร์บัคส่วนอะที่กันเนาะที่ว่าฟังท่าต้องยาวกันฮาวเวิร์กส่วนลู่ยังว่าละไอ้มาฮาวเวิร์กส่วนลู่อะตัวที่นี่มีคนดูเดียวกันคู่บูดาวจูซ่ากันเลยท่านเนี่ยฮาวเวิร์กกับเอริซีบอยกูบลูเชทวิงเอบีโรบลูเอาเมียงลูกเอบีโรมาที่งาไก่ท่าเลยกาแฟกว่าเลยที่สตาร์บัคส่วนที่พี่ไม่สนดีกาแฟใจเนี่ยนักเวทแต่ไม่ชอบเนี่ยตัวเรียอิสเต็กเด็กเลยอันย้ายไปเนี่ยพี่ตัวแบงกิ้งซิสเต็มเนี่ยตัวท่าระเบ้งารู้มีนี่เด็กกาแฟตัดแต่ไปมาเข้าป่าลาสุพี่เอาลูจุ้ยพี่เอากาแฟเลยเต้าเลยยายพ่อเนาะเอาตั้งเงี้ยจีโน่กูแคทลีน่าเลยแคทลีน่าคุณมีพ่อเนาะก็ทราบไปเจอพารู้แล้วเราเอาเนี่ยเลยสุติชนะพ่อเนาะอันนี้ไลฟ์ชายเนี่ยพัดเด็ดพัดยันเนี่ยมาตีอะไรฮาลีดีโอตั้งเงี้ยจีโน่จะเส้นจะเลยเชื่อมเราไปเช่นทีนี้ตัววิดีโอลีด้าเราตลาดป่าเบ้ยังเลยชีวาบีพี่ลูส่งที่น่าทำไปตั้งเงี้ยจีโน่ยังไม่เจอจุดหมายเช่นแค่เชื่อวิดีโอฟังลีดีใจดีแต่เดี๋ยวส่งยังไลค์กันฟอลโล่ลีเราไปเยอะแชร์เราไปบ้าอู้รู้เยอะจะมาเช่นแค่สมัยยูทูบชาแนลเลยชีโร่ยูทูบเราไปเยอะไลค์กันสครับเลยเราไปอาไปบนเลยเยอะจะมาเช่นอารมณ์เมตตาเยอะชนะในเลโก้ไปเสนอมาซีเราสุดตามไปบ้าเช่น ta ta ยศีเนี่ยปัตตะลายสิกชายาซงยิ้มแม่เนี่ยปัตตะลายสิกชายาซงดีไซน์เนี่ยส่งเลยมาเรื่อยจีบเอาไม่ช่วยจะจูดูว่าเรื่องเก็บอารมณ์มาคุยมีก็เซ็นติดเมนทัลลิกิยิ้มแม่ได้มีเวทีเลี้ยงเซ็นติโฟมันเลยคิดยิ้มแม่ได้ตัวจ้าจู